Okay, ကျွန်တော် ရှေ့ မှာ ဗာ ဖန်တီး ခဲ့လေ ဒီ outbox server ဖန်တီး ခဲ့ အခု ကျွန်တော် နောက် ထပ် assignment တစ်ခု ဖန်တီး မယ် အဲ့ဒါတော့ outbox developer ဆို နော် အဲ့တော့ outbox developer က server နဲ့ နည်းနည်း လေး ဆင် နေ မသိ မတာလေ သူတို့ ပြ တိုင်းတယ် ပေါ့ နော် အဲ့တော့ section scc diy session bash dev bash dev ဆို ပြီးတော့ သူ့ ကျွန်တော် ဗာ data ပေး ထားမယ် session data ဆို class ပေါ် ပေး ထားအောင် နော် ပြီးတော့ ကျွန်တော် ဘာ မှ မလုပ် ခင် ဒီ မှာ ရှိရတဲ့ အတိုင်း မယ် rule ခု ဖန် တီး ပြီးတော့ ကျွန်တော် ဘာ လဲ sudo က ဒီ rule ထဲ မှာ ဒီက မဟုတ် ပါဘူး ကျွန်တော် ဟုတ် တယ် session data ဒီ မှာ container နဲ့ ကျွန်တော် bit တိုင်း တယ် our bug service အဲ့တော့ our bug service ကို copy ကူး လာခဲ့ ဟုတ်လား ပြီးရင် မှာ တော့ ကျွန်တော် .cundin လေးက container လို့ ပြောမယ် ဒီ မှာ လာပြီးတော့ our bug service ကို ချက် ပြန် ပေးထားမယ် အဲ့တော့ our bug service တကယ် မဟုတ် ဘူး first developer နော် era bus developer တို့ our bus develop developer develop developer လို့ ပြောင်း ပြီး ရင် ကျွန်တော် refresh ဒီ ဘက် မဟုတ် ဟုတ် တယ် ဒီ မှာ ပဲ our bus developer လို့ ပြောတာ အပြည့် နည်း ရှိ တယ် ကော ကျွန်တော် တို့က 6 UI ရအောင် column အဲ့ refresh နေ our bus developer နော် အဲ့တော့ ဒီ our bus developer ကို အပေါ်က နည်း ကန် ထားမယ် အပေါ်က နည်း ကန် မယ် ဆိုတော့ pattern ကန်တာ အကောင်း ဆုံး ပဲ နော် margin ကန် တရောက် တရောက် ကွာ အောင် မှာ ဆို ရပြီ အဲ့တော့ bus developer မှာ ကျွန်တော် ဖန်တီး မှာ ဒီ ပုံစံ လေး ဖန်တီး မှာ ဒီ ပုံစံ ကျွန်တော် တို့က cat နဲ့ ပဲ ဖန်တီး ရတယ် နော် cat ရယ် cat header ရယ် ပြီးတော့ service service ပို့ ဖန်တီး လိုက်ရအောင် လေ မယ် အဲ့တော့ number 1 က ကျွန်တော် တို့က ဒီ container ထဲ မှာ ဖန်တီး တော့မယ် ဆိုတော့ cat ဖန်တီး မယ် column 4 ခု ပါမယ် ဘယ်ညာ ဖြစ် မယ် ဆိုတော့ row တစ်ခု ဖန်တီး မယ် ပြီးရင် ကျွန်တော် က div div column md မှာ 3 ခု ပဲ ပါမယ် ဆို 4 3 set နဲ့ 4 ပေါ့ နော် ဒီ မှာ သူ့ မှာ ကျွန်တော် ကတ် တစ်ခု ဖန်တီး မှာ ဖြစ် တဲ့ အကြောင်း CRD cat to cat ဟို မှာ ကျွန်တော် က CRD cat drk duck cat duck ရှိရ တယ် ကျွန်တော် ချက် ကြည့် ကြအောင် cat drk duck bg duck ပဲ ထားလိုက် မှာ ပြ bg drk bg program inverse inverse ကအနိုင်အောင်ပဲ နော် ချက် ကြည့် ကြအောင် ဒါတော့ ဘာ အနိုင်အောင် တော့ ပေါ် လာ ဟုတ် အောင် မှာ ပဲ ဆို ကြည့် လိုက် ဒါမဲ့ နည်း နည်း ဝေး ညော် မသိ တာ တွေ ဟု သိ တာ အောင် ကျွန်တော် မှာ rd cat ထဲ ဟု crd cat hat er hara cat hara oop just clerk hat er hara ဆို ပြီးတော့ သူ ထဲ မှာ ကျွန်တော် img ဆို ပြီးတော့ image တစ်ခု ထည့် မယ် ဘာ image လဲ ဆို ကျွန်တော် pizza image တောင်း လာ pizza ပဲ လာ ထည့် တယ် now pizza.png နဲ့ copy ကူ ပြီးရင်တော့ image ထဲမှာ face ကို လာ ထည့်ပြီး face there we go copy ကူ ပြီးတော့ ကျွန်တော် pizza ကို ထည့် တယ် ပြီးတော့ မှာ လာ ပြီးတော့ image ထဲမှာ x ထဲက img ထဲက pizza ဆို ပြီး data ညွှန် လာ မယ် ကျွန်တော် ရုပ် ထွက် အလ ပေါ် ကို ခံ လာ လိုက် မယ် okay ဒီလို တွေ့ ရ ဒီလို တွေ့ ရ ဆိုတော့ တော်တော် လေး မ လာ ဘူး ပေါ့ ဒါမှ ထား လိုက် ပါ တော့ အဲ့တော့ image ကို ကျွန်တော် ဘာ လုပ်မလဲ ဆိုတော့ class ဆို ပြီးတော့ img မှာ fuint fuint float ဆို ပြီးတော့ သူ ကျွန်တော် ဟို ပုံရိပ် အပြင် မ ထွက် ခိုင်း တော့ ပေါ့ နော် ပြီးတော့ ကျွန်တော် ရဲ့ bg inverse ကအလုံးမလုပ်ဘူး ကျွန်တော် က cr ticket danger primary drk dark မရှိဘူးလားမရှိဘူးလေအဲ့ဒါ bg ကျွန်တော်ကအာ bg ကို invox primary bg drk dark မရှိဘူးအဲ့ or မရှိဘူးလေ okay မရှိရင်ကျွန်တော်ဘာထားလိုက်မလဲဆိုတော့ဒီ cat ကိုဆိုအနှက်အောင်လိုက်ရှာလာအနှက်အောင် bg invox ဆိုရင်အနှက်အောင်ဒါမှမဟုတ်တော့ထားလိုက်ပါကျွန်တော်ဆက်လုပ်မယ်လေဆက်လုပ်ပြီးကြည့်မယ်နော်ဒီလို car ticket t orient transparent cut ဒီပါလို့ရှိဘူးနှစ်ယောက်ဖြစ်အောင်ဘယ်လိုပြောရမလဲဆိုတော့ CARK CRD cut PG danger PG fake PG crew PG inverse လည်းအလုံးမလုပ်ဘူးကဲဆို inverse ကအနှက်အောင်ပြောင်းသွားမယ်။ Okay ဒါတော့ရှိကြောင်းကအဲတော့ဆက်မယ်အနှက်အောင်တော့ဖြစ်လာပါပါကျွန်တော်အဲ့ဒါတော့ဒါမခက်ဘူးလေနော်။အာဒါမခက်ဘူးဆိုတော့ header တစ်ခုရပြီ
Okay, so I'm too young. I'm too young. I'm not. Okay. Now, I'm just checking on the carry my basket. So, I'm not aware, no. Now, carry your shirt. Oh, carry my match. No, I'm not doing well. So, okay. Carry my match. No, I'm not doing well. So, come on. Come blush it. Come tight it. Come image it. Come block. Come image touch it. ตัวนี้นะแค่ image store ปุ๊บซะล่ะโหอ่าไอ้เนาะแค่ image store ชื่อเนี่ยพี่รอแค่บล็อกชื่อมั้ยแค่ชื่อมั้ยimage ชื่อมั้ยkitchen sink โอเคstupid stupid okay image overlay ka style ka header ka block okay whether ma ka ma ma anay aw shi bu na ka invert so shi ye na dark color require the use of dark invert to ka invert stone thar de mala mala bi lo crd ka invert invert what about dagger what about dagger မရှိမရှိရကျွန်တော်တက်ပုံကြောင်းလို့ပဲထင်ပါတယ်အဲ့တော့တက်ပုံကြောင်းလို့ထင်တော့အမ်ကတ်တီအိုင်အက်စပီအက်စပီအိုင်အိုင်ဒီကတ်ထရန်စပရန့်လို့ပြောတာဒါလည်းလုံးမလို့ပြန်လာမရှိဘူးကျွန်တော်ကနောက်ထပ်ဆက်ပြီးတော့ဒီပလော့လုပ်သွားမယ်မလာပြီးတော့နက်တင်းလာပြီဆိုကျွန်တော်ဘာလုပ်ရလဲအာဘီဂျီဗက်ကျောင်းထားနောက်ကနည်းနည်းဝါဝါရအောင်ဖြစ်သွားတယ်ကောအဆုံးကတော့ဒါမလင်းတော့ကောနော်ပြီးတော့သူ့ကိုကျ
တော့တကယ်တော့အဲ့လိုတော့မပေးတင်ကင်မရာဖလန့်မှာကျွန်တော်ကြည့်ရအောင်နော် minus ear ဒီကက်mic ကဒီအားလုံးကိုကျွန်တော်ကဘာလုံးလဲဆိုတော့ bg ကို00လို့တင်တော့ရတယ်နော်အဲ့တော့မှလာပြီးတော့ဒီကက်ကို mic ear ဒီကက်လို့ပြရတာဆိုတော့ooh it takes a walk တော့ကျွန်တော်ပုံဝဖြစ်နေတယ်တင်တယ်ပုံဝဖြစ်နေဆိုပုံကိုကျွန်တော်ဘာလုံးတင်ပြီလဲ img flu okay နောက်တစ်ခုထပ်တိဆောက်ပါ cr.crdcat.block block ကပ်ဘလော့ဖန်ဒီမဲ့ကပ်ဘလော့ကတော့ဘာတွေပါမှာလဲဆိုတော့hacky chan ဆိုတော့ h3 tag နဲ့ hcky1cng hacky chan စီလိုက်မယ်မှာ refresh လုပ်မယ် hacky chan ဝင်လာပြီအနောက်အောင်ဖြစ်နေဒီပုံကပြန်လာကျွန်တော်တို့ရှာရအောင်နော်okay ပုံကြောင့်ဖြစ်လာတယ်နော်အဲ့တော့ hacky chan ကတော့ကျွန်တော်မပေါ်ဘူးဖြစ်နေ hacky chan ဘာကြောင့်လဲဆိုတော့ number 1ကကျွန်တော်ဒီ container ကိုဘယ်ဖြစ်ဖြစ် py button 1ထားထားတာအလုံးမလုံးလား py ကို5โอเคอันนั้นจําหาละโอเคนะอันนั้นมาฮักกี้ชาไม่พอกูบางปรุษอ่ะอนัยอย่างเงี้ยตัวตูนี่รู้เลยนะเออฮักกี้ชาของเราอ่ะคลาสมาแท็กกูว่ายอยู่ทางนะ whitey oh come on you sucker that should be walk whitey ว่ะtask whitey ปุ๊บแล้วเราเซ็นเตอร์ปุ๊บมาแล้ว tag cnd เซ็นเตอร์နော်အစိုးဆုံးကိစ္စကိုရှင်းမယ်ကျွန်တော် hacky chan ကို english font ဖြစ်စေချင်တာအဲ့တော့ eng ရအောင်လာဆို english incredible သူရောက်မှာတော့မြင်းကြောင်းလေးတားလိုက်အောင်လာပြီအဲ့ရှောင်းလောက်အောင် hr ကျွန်တော် hr တော့ပေါ်တယ်ဗျာဒီမှာဒီလိုက်မေးဆွေးတော့နည်းနည်းပုံကြီးချက်ချင်းပေါ့ဒီမှာ hr တော့ပေါ်ဒီ line ဒီကောင်ကကျွန်တော်ထင်လို့ဟိုးတာအယောင်မပြောင်းဖြစ်နေတယ်အဲ့တော့ class ကိုนะบีจีอือฮึ tax while ด้วยอ่ะno x ducks and walk ဒီမှာကျွန်တော်ဘယ်လိုပြီးလိုက်ပြီလဲမသိဘူး starter အမိုက်ပါတယ်အဲ့တော့ကျွန်တော်ဘာပြီးရမှာဆို background ကိုပြီးရမှာเนาะ bg ကိုအမြင်ကက်ကက်လေး locate ထည့်လိုက်ရောကျွန်တော်က star b aPG background color FFF incredible အဲ့တော့ကျွန်တော်ကလာပြီးတော့ control command 0 control 0ပေါ့ပြန်တီးလိုက်မယ် hacky chan ပြီးတော့ကျွန်တော် hacky chan အောင်မှာ star လေးတွေပါတယ် stop fish အဲ့တော့မှာ paragraph ပြောရဘလို့ button ဖြစ်အောင်
Now, paragraph ku ti sa item ma jao span tag ne pali pa ma le so styling ga lo fe dot fe str star sto star fe star tu bi jao jano wa tu color ja lo gst tags ma white tha tha la na ne so lu jao star ta long thwa la bi nga long thwa chin nga chin ku wi lai bo 1 2 3 5 so star nga long thwa la bi another star you know half star no to work with the star le okay and star asia asia half oh come on asia half empty okay okay to center cha ni le so jao ba long le ma ba la bi class ko ts tags and ds center out okay incredible အဲ့တော့ကျွန်တော်နောက်ထပ်ထပ်လုပ်မှာဒီ project manager ရဲ့ blah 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 ဟော item တွေတချို့ထည့်မယ်ထည့်မယ်ဆိုတော့သူတို့ကျွန်တော်ကဘာနဲ့ပုံနဲ့ paragraph နဲ့ပဲ okay အဲ့ paragraph ဘာလုပ်မှာလဲဆိုတော့ span တစ်ခုထည့်မယ် span က fe.fe.astrik ဒီလိုကျွန်တော်က task ကိုကြတော့ info လို့ပေးထားမယ်နောက်ပြီးပေါ်လာပေါ်တော့ကြည်လိုက်ရင်မပေါ်ဘူးဖြစ်နေတယ်အဲ့တော့ strike ကမှားတယ် strike က ASTRIK strike okay ပြီးတော့ကျမှကျွန်တော်သူ့ဘာဘာထည့်မှာလဲဆိုတော့ဆုံးဝ blah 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 project manager copy ကို you ပြီးတော့၎င်း project manager ကိုလာပြီးထည့်ပြီးပြီးရင်ကျွန်တော် save ပြီးတော့ refresh လုပ်ချင်ဘာမှမပေါ်ဘူးဘာကြောင့်လဲဆိုတော့ဒီကောင်ကျွန်တော် class မှာ tags white ပြီးဖို့မိခဲ့လို့project manager ပို့ဆိုရမှာ english font ဖြစ်ရမယ်အဲ့ဘီပါတင်နေနေကံရမယ်ဆိုတော့ဒီကကျွန်တော်ဒီကောင်ကိုပဲအမမာဂျင်ဝိုင်းကို3လောက်ကံပြီးထားလိုက်ပြီးမှကျွန်တော်ဒီကောင်ကြီးတစ်ခုလုံးကိုပဲကျွန်တော်ကဘာလုပ်မလဲဆိုတော့ဒီကောင်ကြီးတစ်ခုလုံးကိုကျွန်တော် p2 လောက်ထားလိုက်နည်းလို့ရတယ် p3 လောက်ထားလိုက် okay let me have a look ဒီမျိုးကျွန်တော် copy ကူလာလိုက်ပြီးရင်မှနောက်တစ်ခုပေါ်လာနော်အဲကျန်သွားနော် p3 ရောမရ px3 px3 ဒါကိနော်အဲ project manager blah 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 ပြီးရင်ကျွန်တော်ဘာရှိလဲ8 years of experience ဆိုတော့ malaria trio experience and the next one is ပြင်းလာတာနော်သူကတိုင်းထိုင်ရတာကို second တစ်ခါအတွင်းokay now so we are going to programming and english language proficiency blah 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 now we are going to do that na now I'm refresh log in all of you and then join to you okay not too bad my like icon le ba le tha le kaung le da ba ko nen nen shuk wa yai tha ga ma chaw na ko blau ja wa le blau ja 13 minutes stop